interview ပြင်ရင်လည်းအချိုးအပြေတကောင်လည်းပြင်းပြပါလိမ့်မယ်အဲ့ကျောင်းပန်းစီလေးနိုင်ပါဘူးမြင်လေးနေလိုက်ပါတက်တက်တာတာရာပဲနိုင်ယူသွားနိုင်ပါလိမ့်တောင်ဝယူရတာအများကြီးရှိရပါတော့ဆိုတော့ဟိုစိတ်ပူပန်မှုတွေလည်းအများကြီးရှိတယ်ဟိုဇက်ကောင်ရခံစားရတာတွေလည်းအများကြီးရှိတယ်စိတ်ကူးမှုလည်းအများကြီးရှိတယ်ဒါပေမဲ့တကယ်ရိုက်တဲ့ချိန်ကျတော့ဇက်ကောင်ရမှုကိုလည်းရတယ်ပြီးတော့သူတို့တွေအကုန်လုံးကဒါကိုယ့်ရဲ့အကူတွေမောင်းနေပါတော့သူတို့တွေကလည်းသူတို့ character မှာအရင် strong ဖြစ်တယ်တေယုဆောင်တာအရင် strong ဖြစ်တယ်တေယုဆောင်နိုင်ကြတဲ့ခါကျတော့မူးသွင်းရတာလည်းတိတ်မခက်ဘူးပြီးတော့ဟိုရိုက်ကွင်းမှာလည်းကိုဘယ်လိုပြောမလဲသိပ္ပံမှမရှိရဆိုမှသူတို့တွေနဲ့အလိုဟာသားတွေပြောကြသူတို့တွေသူတို့မပါလဲလာနေပေးကြတာအရင်ချုပ်ကောင်းတဲ့မောင်လေးတွေဒါတော့အကိုပေါ့သူတို့လည်းမျိုးအကုန်လုံးကအလိုရှူတိန်မှလာနေပေးကြတယ်ဆိုတော့ဟိုဟာသားလေးတွေပြောလိုက်ပြီးရင်ခြားကြလိုက်ဆိုတော့အမှတ်တရတော့တကယ်ရှိရဟုတ်ပြောစရာကြီးတကယ်ပြောစရာကြီးအဲ့ချိန်လေးတော့ပြန်သတိရနော်မျက်နှာပြောင်းလိုက်ကြီးလိုက်မိုးရွာလိုက်ဟမ်ဟုတ်ကဲ့ action ပေါ့နော်ဒီကားထဲမှာဆိုတာအလုပ်တာအရန်နောက်ပိုင်းမှာနည်းနည်းအကျန်းကြီးတွေ့ရတယ်အဲ့တော့အမအဲ့ဒါလေးကျင်လာတာဘလို့လေးလဲအဲ့ဒါလေးလေးတော့ပြောပေးပါလေးကျင်လာတော့ဘူးမလေးကျင်လာတော့တေသွားပါဘူးမလေးကျင်လာတော့ဒီလိုဖြစ်သွားတာဟုတ်ကဲ့လက်ဆော့လက်ဆော့တကယ်ကြိုက်ဇာအောင်နော် ready by သိပါ every မင်းလိုက်တာနဲ့ပြီးသွားชิกเนี่ยเว้ยถ่ายอีบาเพียววะแหละเรดิเลยดาราดีกาตัวตู้เนี่ยสักกองอย่าวะเนาะสักกองอย่าก็ใต้ภิยไม่ชาตะปูวะเนาะอะห่อถ่าอ่ะเออโหดดิเนาะไกลตาเนี่ยเนเน่ก็ชาตะเลยส่วนเนาะญีเล่โบวินโบวามินโซินซาถ่าไล่เลยเนาะอ่ะจ้ะแอคชั่นก็ย้ายมะล่ะโหลนอกไปจ้ะโหทุบๆก็ไม่ย้ายนะกูอ่ะกูย้ายมะล่ะดีมองนี่แหละเว้ยดีกูดาราเตียรอเปียကျွန်တော်တို့ကတော့ဒီသူ့ဘက်ကပဲကျွန်တော်စဉ်းစားပြီးပါနောက်ကားရဲ့သူ့ဘက်ကပဲပါတော့မယ်ကျွန်တော်ဟိုဘက်ရောက်မသွားတာကန်တော့ငယ်ဆုံးလေးမောင်းငယ်ဆုံးအဲအဲတော့မရဘူးဟာမိုင်းဆိုင်တင်ပေးတဲ့လူဘာပြင်းနေလာပြီးတော့အဲတင်ပေးတဲ့ဩအေးပြီးတာပဲဇက်ပြောင်းသွားပြီပေါ့ပြောကြပါနဲ့ပေါ့ကြံကေဟိုရုပ်ရှင်တော်လာမကြည့်ရဲနေမျိုးတတိရှာလိုက်ပြန်ခိုင်လုံးနဲ့ဒီနေ့ကျုပ်ကလာအာဗီဒီယိုရောကတော့တမောလုံးဝထုံမွေးနေရနေရဆိုတော့အဲ့မှာတော့တစ်ချက်ပို့ပြီးအပြင်ပြင်ချရသေးတယ်တော်သေးရပါတော့ဥမအဲ့တော့ကသူပါညာနာနဲ့ဥမနေကြည့်လိုက်အောင်အဲ့တော့ကျွန်တော်မမွေးသေးဘူးသူပါညာနာညာဝိုင်းတော့လောက်တယ်အားပြီးနောက်ခိုင်ရင်သူခေါ်တယ်အဲ့လိုကမ်းမေးကသူခေါ်နေ့အောင်လုံးခေါ်ပရိသတ်တွေတိတ်မသိလိုက်ဘူးပေါ့ action အများဆုံးကတော့ဒီကားပေါ့ဒီကားကိုအဲ့လိုလက်ခံတာလဲအဲ့ဒီ action ကိုစိတ်ဝင်စားလို့ပေါ့နော်ကိုကအဲ့လိုကြကြရရခြားချင်မတော်ပြရတဲ့အကြောင်းအရာလေမင်းသားလေးတေသွားတယ်ဟုတ်ကဲ့လားအမနဲ့ပိုင်နေကြရင်အဲ့ကြောင့်ပါစကားကြည့်ပြီးတော့ဘဝတည်းပြန်နေတယ်ရှော့ရရောဘာလဲမင်းသားကကြားနေတာချောလာတယ်ဟာဘာလို့ဒါဇကားရမှာလဲခန္ဓာမှာခံရတာဆိုတော့လက်စနနာဘလို့နေလဲ။အော်ညီမလေး။ခုနကသူတို့အဖြေမှာတော်တော်ပေါ်သွား။တော်တော်ပေါ်နေပါပြီ။နောက်အချင်းကားလေးကြီးအာကျွန်တော်ငပိရေပဲရောက်နေလို့တော်သေးရပါဗျာ။ခင်ဗျာတရားကြီးနေမို့သူ။မင်းတရားကြီးဟိုဘက်သာရောက်သွားတော့။ဟမ်ဥမာ။အာမရောက်မရောက်သူလည်းကျွန်တော်နောက်ရတယ်သူ့ဘက်ကပဲပါမှာ။ဆုံးပြန်ပြီးသွားပြီ။လူသိုးတဲ့ဟိုကောင်လေးဖြစ်သွားပြီ။ကမလို့ပါနေမှာညီမလေးရေအသေးရည်ရေအကိုအတက်ကြီးပြီးကျမကြီးလည်းမကောင်ကျွန်တော်ကတော့လေးစားတယ်သမောဒီကားကြည့်ပြီးတော့ရမ်းမိုက်တယ်ရမ်းမိုက်တယ်ရမ်းမိုက်တယ်နော်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်အကုန်လုံးကောင်းပါတယ်သူကိုနေဟုတ်လားဟိုသူကဟမ်ကိုကငယ်ကျွန်တော်နည်းနည်းဟုတ်တယ်
ညီမလေးတော့ငင်းနေဆုံးရတယ်တကယ်ဟိုဟာဒီပါတယ်ရေးအမြေလည်းမြို့ကုန်မယ်မဟုတ်ဟိုဘယ်လိုပါအမားနဲ့တကယ်ဒီကားမှာဆုံးမရအရန်ဝမ်းသာတယ်ဒီကဘာလို့စကားရင်းပြောတာနားလေးနဲ့ညီးတာကွာဘယ်ဘက်တလုံးကိုညီးဦးနေပြီမင်းကပြောလွတ်ပြောတာဟုတ်သွားဂျီဂျီနဲ့ခန္ဓာဆိုတော့မပြောနိုင်ဘူးနားလေးရေရွေးဝင်ချက်ခင်းနေမှာကတ်သွားလားမသိဘူးတော်တော်လောက်ခံလိုက်ရတယ်အဲ့တော့နောက်ပြချက်လေခဏခဏပြန်ရိုက်လိုက်ရတယ်အဲ့ရေထဲမှာတော်တော်လေးတော့ခဏခဏရိုက်ပါတယ်အမလည်းရှောင်းလားရှောင်းပတ်ပြည်တယ်ပတ်ပြည်တော်တော်လေးလည်းရေမုန်းသွားပါတယ်လို့ရှင်တို့လို့တခင်ကြီးတို့ရဲ့ထမင်းဝိုင်းဟာစီဦးထောဖတ်ပဲဂုံရှိရမဟုတ်ဘူးကျမတို့လို့ငပီတိုးစရာလဲသူ့ကုံနဲ့သူရှိတယ်တော်မွန်ရဲ့ပြဿနာအချိန်ပေးနိုင်လို့ပေါ့နော်ဟိုတကယ်တမ်းကြောက်လို့ရှင်တော့တော်မွန်ကိုယ့်ကိုအားမရတယ်အဲ့ဒါတခုပေါ့ဟိုဒီညီမဆုံးမိရတော့မှဟိုတော်မွန်ကအဝိတ်သိမ့်မကြောက်ဖြစ်နေရတယ်အဓိကတော့အချိန်ပေါ့နော်အချိန်ဒါထိန်းတာသဘောပါအဓိကတော့အချိန်ပေါ့နော်တော်မွန်တို့ဒီ gap မလုံးလိုက်နိုင်ပေါ့ပြီးတော့ဟိုတခုနောင်တော့ရတာကြတော့ဒီကားလေးကိုအဲ့လိုဟိုထက်ပို့ပြီးတော့တေချာရိုက်ချင်တယ်ရိုက်ချင်တယ်ဆိုတော့အဲ့ဒီတော့ကကြာတော့ကလေးကိုနှုတ်တိုက်တဲ့ချိန်ဆိုတော့ဝိတ်ချလို့လည်းမလုပ်ရဲဘူးတမောင်ရဲ့စိတ်ကအဲ့လိုလေဟိုကလေးအတွက်ထိခိုက်နေတာမှလည်းစိုးတယ်ဒီအလုပ်ကိုလည်းလုပ်ချင်တယ်ဇက်ကိုလာပြတဲ့အချိန်မှလည်းအရန်ကြိုက်တယ်ရိုက်ချင်တယ်ဆိုတော့အဲ့ဒီစိတ်နှစ်ခုမှဟိုတမောင်တော်တော်ဟိုတွေးဝေးလိုက်တယ်တွေးဝေးတယ်ဒါပေမဲ့ဟိုရိုက်ချင်တဲ့စိတ်ကများပြီးတော့ရိုက်လိုက်မယ်ပေါ့နော်စူးစမ်းပြီးတော့ချသေးတယ်ဒါပေမဲ့အဓိကတော့ကလေးနှုတ်တိုက်နေတော့စိတ်ကမပြတ်ဘူးပေါ့နော်ပြောခုနပြောလို့အချိန်ကကက်မလုံးလိုက်နိုင်တဲ့ခါကျတော့ဟိုအဲ့ဒီတစ်ခုလေးတော့အာနေချက်ဖြစ်သွားတာပေါ့ဟုတ်တယ်။ပြန်ရချင်တယ်လေ fighting scene လေးတွေကြီးပဲလေဘလို့လဲသဘောသဘောတူလား။ဟုတ်ရရဝင်းမချလဲဘူးလေးချပြီးသွား။ဝင်းနေဝင်းနေသဘောတူလား။အဲ့ကိုင်းကောင်းတယ်မဟုတ်လားမှတ်ရတာရှိတာ။ကဲပြောလိုက်တော့ကဲဒီတိုင်းကြီးပဲဗျာကြီးနေတာပဲမောင်တော်ကဘယ်လောက်ပြော။ဟိုကမမေးလိုက်ဘူး။ဘုံပြဒီလိုလားငန်းကျမလေးငန်းကျမလေးကြံနေ။ကဲအမတ်ရရတော့တကယ်ကြုံကောင်းတာအမအိုက်ဖိုက်တင်တွဲတဲ့အချိန်ကျွန်တော်လိုင်းနောက်နေတကယ်တော့သူကမူအပြင်းနဲ့ဆိုတော့နေကြတယ်ကျိုးနေကျိုးတာပြနေကျွန်တော်ကမှရည်စင်းတယ်ကိုမောင်သူတော့တောင်းမန်ကိုယူရတာမဟုတ်လေကျွန်တော်မလုပ်ကြပါနဲ့ဟဲဆိုပြီးတိုင်မင်းမဲ့သူတော့အရင်လုပ်ပြချင်တာလုပ်ပြလိုက်ဖိုက်တင်ဒီကကွင်းနေတင်တယ်ဒါပေမဲ့မိုင်းရည်လို့ခေါ်လိုက်ပါပြောတို့တဲ့ကမှမျက်နှာကိုထိုးရမှာမျက်နှာကိုထိုးရမယ့်အချိန်မှာအဲ့ကုလူကျော်ပွဲလေးရလားမျက်နှာကိုကားမှာပေါ့အဲ့အချိန်မှာသွားလို့ထိုးနေတဲ့သူကရောင်ပြီးဘိုက်ကိုထိုးလိုက်တာဘိုက်ကိုထိုးတာညာဘာလို့မှမသိတဲ့ခါကျတော့ဒီလိုထိုးတာဟင်တကယ်ကိုယ်လည်းမမှန်သေးရဲ့ကတော့ဘိုက်ကိုရောင်မှားပြီးထိုးလိုက်ပြီးချက်ချင်းမျက်နှာမှာသူကလိုပြန်တက်ပြီးထိုးတာအဲ့ဒီမှာလည်းသူ့ဘာမှမကြုံဘူးတဲ့အကွက်ကြီးပါလားအဲ့ဒီချိန်မှာကိုအကွက်ဆိုင်ကြီးမှာကိုလူကြောဖွဲရတယ်တကယ်ကိုပတ်စင်ခံရတော့သူကကာကြီးများတိုက်ပါတော့ဟောကြတာကအမအမြဲတမ်းဒရမာရိုက်တော့မယ်ဆိုကျွန်တော်ကိုသိန်းတို့ကျွန်တော်တို့အနားမှာပေးမထားဘူးအာဦးစီးရေလောက်ပါအောင်ဒီနှကောင်ဖယ်ပေးပါအောင်ဆိုကျွန်တော်ညနာမြင်တာနဲ့အဲ့အရှိနေကျွန်တော်ဘာမှမလုပ်ဒီအိုင်လေးပဲရက်နေတာအမကမနှက်ရှက်ပါဘူးတကယ်တော့အမရဲ့ item ကိုလေးလာခြင်းလို့လာတာအမရှိပြီးတော့ညနာလာလာခါသားတွေပြောနေဒီမှာသူများငိုတော့မယ်ဟိုချတော့မယ်ဆိုသူကဟိုမျက်နှာချိုသွေးတာပေါ့နော်အမှန်တော့မရပါဘူးကိုယ်လည်းဇက်ကောင်ကိုဘန်းပြပြီးချတာပေါ့နော်